အဲ့ဒါကတော့ဒါကမဖြစ်မနေလောက်ရမယ့်အရာတစ်ခုပဲလေကျွန်တော်ရုပ်ရှင်မှမဟုတ်ဘူးလားတကြံတော်မှဟိုပိတ်ရပါတယ်ပိတ်ရတယ်ဆိုတော့ဘယ်လိုပြောရမလဲဟုတ်မလားအားလုံးကအခုကလပ်တွေလည်းပိတ်ရပြီကျောင်းတွေလည်းပိတ်ရပြီနော်အဲ့တော့အဲ့တခုကဘာပြန်ကောင်းလာလဲဆိုတော့ယုံစားဖွင့်ပြီဆိုရင်လူအပ်ဖို့စိတ်ဝင်စားမှုရပါပြီအဲ့တော့ဥမာယုံလေးဆိုလဲသူရဲ့ OG Cancer 3ကိုသူကတော်တော်ကြီးကိုစိတ်ထဲထားတာဒါပေမဲ့သူအုပ်တို့နားလိုက်ရတဲ့အပေါ်မှာမတင်ရတဲ့အပေါ်မှာသူတို့လည်းစိတ်ထဲမှာစိတ်မကောင်းဖြစ်ဒါပေမဲ့ကောင်းမှုတွေဖြစ်လာလို့ပဲရည်ရွယ်ပါတယ်အားလုံးတို့ဟုတ်ကဲ့ပါဟုတ်ပါတယ်ဟိုဘယ်လိုပြောမလဲလူတွေကကျွန်တော်မြန်မာနိုင်ငံမှာတခုဖြစ်လာရင်လူတွေကဟိုပတ်စံရှိလူတွေခဏဖဲလိုက်သူတို့ကအရာရာကုလို့ရရင်ရမယ်ကျွန်တော်တို့ကျန်တဲ့လူတွေမှာကျွန်တော်တို့တွေကစပါအဲ့မဲ့ကိုကိုဟိုဟာမျိုးပါအဲ့လိုလူတွေကစတခုဖြစ်လာရင်ကာကွယ်ဖို့အတွက်ကုသဖို့အတွက်ငွေကြေးတိုင်းတာရှိမယ်เนาะအဲ့ဒါရှိမယ်အဲ့ဒါမျိုးကိုကျွန်တော်တို့ဟိုဘယ်ပြောမကာကွယ်နိုင်ရင်အများကြီးဆုံးရှုံးမှုတွေဖြစ်လာနိုင်ပါတယ်အဲ့တော့ကြောင့်မဖြစ်တာပဲကောင်းပါတယ်ဖြစ်လာခဲ့ရင်ကျွန်တော်တို့မပို့ပြီးတော့သူများတဲ့ပို့ပြီးတော့ကျွန်တော်တို့နိုင်ငံကထိခိုက်လွယ်တယ်အဲ့ဒါမျိုးမဖြစ်တာပဲကောင်းပါတယ်ဟုတ်ကဲ့ပါမရှိဘူးကျွန်တော်အဲ့တော့ကျွန်တော်အဲ့မှာပြေဆုံးမှာတက်လာရတယ်ဟာလူတွေဝယ်ကြတယ်ကျွန်တော်လုံးဝသွားမဝယ်ဘူးအေးမိမလည်းမဝယ်ဘူးကျွန်တော်တို့အဲ့မှာပြေဝါစီးရီးမမာတို့ဝယ်တရအောင်ပြတ်တယ်ပြပါကြားတယ်ဒါကတော့ခုနကအမေစုရဲ့မိကုံးလို့ပဲပေါ့နော်ကျွန်တော်ကြားလိုက်ရတာတခုကတော့ကိုကပတ်စံရှိလို့ဝယ်တယ်ဝယ်လိုက်ပြီးွားရင်ကို့မိသားစုတွေတော့အဆင်ပြေမယ်ဒါမဲ့လည်းတနေ့လုံးမှတနေ့စားပြီးပြန်လာရတဲ့ဆန်လေးဝယ်မယ်စီလေးဝယ်မယ်အဲ့လိုလူတွေတော့ဟိုဟာနင့်နာခံပေးပါဟိုဟာစိတ်ထဲမှာနည်းနည်းစာနာမှုလေးထားပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဟုတ်ဒါမျိုးကပြောလို့တော့မရဘူးဖြစ်လာခဲ့ရင်တော့စိတ်မကောင်းစရာတွေဖြစ်သွားမှာပေါ့ဒါကိုရီတောင်မှဖြစ်မှာမဖြစ်ဘူးသူကຢာတော့မြင်နိုင်တဲ့ຢာမဟုတ်ပါဘူးအဲ့တော့ကြောင့်မဖြစ်တာပဲကောင်းပါတယ်ခုနကနောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့မေတ္တာများပို့ကြပါမေတ္တာတရားတွေနဲ့နေထိုင်တဲ့နိုင်ငံမှာဗုဒ္ဓဘာသာနဲ့ယက်တီနေနိုင်ငံမှာကျွန်တော်တို့ကိုကျင်းစာစိတ်လေးထားပါတရားတော်မေတ္တာစိတ်လေးပွားများပါပြီးတော့နောက်တစ်ခုကကျွန်တော်တို့အဖရာတရားလုပ်ကြပါပြောချင်ပါတယ်အဲ့ဒါကြောင့်မို့လဲကျွန်တော်မဖြစ်တာပါအခုကကျွန်တော်ဝေဟင်မှာဆရာတော်ကြီးတွေကပြည့်ရည်ပါးတွေဖြန်းနေတဲ့တရင်ကိုကြားတော့အရန်ဝန်တာပါတယ်ဒါကျွန်တော်တို့ကောင်းမှုတွေဖြစ်လာတာပါအဲ့တော့ကြောင့်ကျွန်တော်တို့ဗာပြီနောက်ဖြစ်လာမယ့်အရာအလုံးကာကွယ်နိုင်မှာပါဟုတ်ကဲ့ပါဟုတ်ကျွန်တော်တို့နိုင်ငံမှာတခုကဗာလဲဆိုတော့လေးလာတင်မှုတွေနည်းနည်းတချို့တွေမှာအားနေကြတယ်တချို့ကဟိုပညာပေးတွေတခြားမဖတ်ကြဘူးကျွန်တော်ပညာပေးဟိုလူတယောက်တယောက်တွေ့တဲ့အခါမှာဘယ်လိုနေထိုင်ရမလဲဘယ်လိုနှုတ်ဆက်ရမလဲလက်ကိုဘယ်လိုအစဉ်ကျဲစွာဆေးရမလဲနောက်ထပ်ဟိုကျမကြီးအဲ့ဝူဟန်နဲ့ပတ်သက်တဲ့ကာကွယ်ရေးဆိုင်မုတ်တွေကိုတခြားမလေးလာကြဘောနော်အဲ့ဒါလေးကျွန်တော်တို့ကလေးလာဖို့လိုပါတယ်အဲ့လိုများများသိထားမှဒီဟာတွေ sharing များလုံးမှကျွန်တော်တို့အားလုံးရဲ့အသိတရားတွေကိုစီရှိကြမှာဖြစ်ပါတယ်အဲ့တော့ကြောင့်အဲ့ဒါမှပဲဒီယောဂါကိုကျွန်တော်တို့ဒူရန်ကိုစီကာကွယ်မှဖြစ်နေမှာဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဟုတ်အဲကိုကြီးတို့တော့အခုလောဆယ်တော့ဘေးသွားသွားဟန်းကျဲဘူးလေးပါတယ်ပြီးွားရင် max တော့ဒါကအရင်မဖြစ်သေးတော့မဆောင်သေးပါဘူးနည်းနည်းတည်ရင်တစ်ခုနဲ့ကြားလာခဲ့ရင်တော့ဆောင်အောင်မိသားပြင်းတော့ဆောင်အောင်ပါပါเนาะကျွန်တော်ကတော့သွာလာနေတာပဲကျွန်တော်မိသားစုနဲ့ကျွန်တော်ဈေးဝယ်ပဲထွက်နေတာပဲတို့ပဲသွာလာနေတာပဲဟုတ်ကဲ့ပါဟုတ်ဟုတ်အဲတရားအထုတ်ရင်ကောင်းမလားပဲစဉ်းစားနေတာဘာလို့လဲတော်တော်များပွဲတွေပိတ်သွားပြီလေပွဲပိတ်သွားပြီဆိုတော့အဲကိုယ့်အိမ်မှာပဲကိုကာရာအိုကေဆက်ကိုတက်ပြီးတော့သင်းဆိုမလားဒါမှမဟုတ်အဲဟိုတရားနဲ့မိသားစုတွေပဲတရားနဲ့အပြန်လည်ရေးလေးပတ်ကြမှာလူပဲစိတ်ကူးပါတယ်ဘာမှမလုံးလုံးမမရတာဟုတ်ကဲ့ပါဟုတ်ဒါကလည်းကျွန်တော်ဒီနိုင်ငံတော်မှာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေအားလုံးကလည်းသူတို့ကြိုသိလို့ဒီဟာကိုပြိပင်တာဖြစ်ပါတယ်ဟုတ်ကဲ့ပါဖြစ်လာမှစိုးရင်လို့ဖြစ်ကြိုပြီးတော့ပြိပင်တာဖြစ်ပါတယ်အဲ့တွက်လည်းဘာမှပြောစရာမလိုပါဘူးယေရှုတင်ပါတယ်ဟုတ်ကဲ့ပါဟုတ်အဲ့တော့လူတယောက်စိတ်မတူကြဘူးလေကျွန်တော်ပြောတာကဲပွဲမလုပ်ပါဘူးပြောတယ်ကိုယ့်ဘာကိုလည်ချင်လဲလဲပေါ်ဒါကို့ဘိုင်းနဲ့ကိုယ်ပဲဒါကို့စိတ်နဲ့ကိုယ်ပဲဟုတ်တယ်မလားအဲ့တွက်ကြောင့်ကို့စိတ်နဲ့ကိုယ်ကိုလုပ်လို့ရတယ်ဖြစ်လာရင်ကိုယ်ခံရမယ်ဒါပဲလေအဲ့တွက်ဟုတ်အေးအဲ့လိုလေးတော့ကျွန်တော်ကတော့အရင်ရိုးရကျွန်တော်ငယ်တုန်းကအုံးလဲမနဲ့လေးစောက်ပြီးတော့ကျွန်တော်တို့ပါတယ်ကွက်ဆောင်လေးခုတ်ခဲ့ရတဲ့ခင်လေးတွေပြီးရင်အဲ့လိုမျိုးလေးပေါ့နော်ရေခဲရေလေးထည့်ပြီးတော့အဲပတ်ခဲ့ရတဲ့ခင်လေးနောက်တစ်ခုကမော်လုံးကြီးပေါ်တယ်ဟိုငရုတ်သီးလေးထည့်ပြီးကျွေးရတဲ့ခင်လေးပြန်ရောက်လာမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဟာဟုတ်ကဲ့ကျွန်တော်ချစ်တဲ့ပရိသတ်ကြီးပြောချင်တာတော့ကျွန်တော်တို့ကိုတွေ့တဲ့အခါမှာစိတ်မောပြည်စီနိုင်တဲ့လူမြတ်ရှင်တရားဖြစ်အောင်ကျွန်တော်ကြိုးစားနေပါတယ်ကျွန်တော်လည်းပရိသတ်ပေါ်မှာကောင်းသောစေတနာကောင်းသောမေတ္တာထားပြီးတော့အလုပ်တွေလုပ်နေပါတယ်ပြောချင်ပါတယ်ကျွန်တော်တို့ချစ်တဲ့ပရိသတ်ကြီးအားလုံးပဲယောဂဗျာကြီးကင်းရှင်းပါလေကက်ယောဂမျိုးကင်းဝေးကြပါစေဆုတောင်းပေးပါရခင်ဗျာဟုတ်ကဲ့ပါကျေးဇူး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 ပါဟုတ်ကဲ့